ပေးသားများလုံးမင်္ဂလာပါရှင် Healthfix အစီအစဉ်ကနေဒီနေ့ညနေခင်းအတွက်ပြန်လည်ပြန်ကြိုဆိုလိုက်ပါရှင်ဒီနေ့မှာတော့လောင်းလို့မျက်စိကျန်းမာရေးနဲ့ပတ်သက်ပြီးတော့သိသင့်တာလေးပြောချင်ပါတယ်ဒါကတော့လူကြီးလူငယ်မေးမေးပေါ့နော်တခါတော့ခနေထထရှိတဲ့မျက်စိစုံခြင်းနဲ့ပတ်သက်လို့ပါအဲ့တော့ကိုယ့်ရဲ့စားသောက်နေထိုင်မှုပုံစံနဲ့တခြားသောအကြောင်းအရာတွေအရာလောင်းလို့မျက်စိစုံလာတဲ့အခါမျိုးမှာဆိုလို့ရှိရင်အဓိကပြအမျိုးသမီးတွေပေါ့နော်အလှပချေသားတဲ့အရွယ်ရောက်လာတဲ့အခါမှာဒီလိုမျက်စိစုံတာကကိုယ့်ရဲ့ကျန်းမာရေးအတွက်ကောအလှပအတွက်ကောအနှောက်အယှက်ဖြစ်စေပါတယ်ဒါပြင်အလုံးလုံးရတဲ့အခါမှာလည်းအဓိကအရေးကြီးတဲ့အမြင်အာရုံပေးတဲ့မျက်စိမှာမှဒီလိုပြဿနာမျိုးလာပြီးတော့ဖြစ်နေတဲ့အတွက်အလုံးလုံးရခက်ခဲတာရှိနိုင်ပါတယ်။ဒါကြောင့်မို့လို့ဒီကြောင်းရယ်နဲ့ပတ်သက်ပြီးတော့မျက်စိစုံခြင်းတွေဘာကြောင့်မို့လို့ဖြစ်တယ်လဲ။ဘယ်လိုမျိုးကုသလို့ရလဲ။နောက်ပြီးတော့ဖြစ်နိုင်ခြင်းမရှိအောင်လို့ဘယ်လိုလုပ်ရမလဲ။ဒီကြောင်းရယ်နဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့အတွက်ဒီနေ့ဆရာဒေါက်တာကျော်စောကိုဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါရှင်။အခုဆိုလို့ရှိရင်တော့မျက်စိစုံခြင်းအကြောင်းရယ်နဲ့ပတ်သက်ပြီးတော့ရှင်းပြပေးဖို့ဆရာလေးရရှိနေပါပြီရှင်။ဆရာမင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။ဆရာဒီတစ်ခါမှမျက်စိစုံလာတဲ့ပတ်သက်လို့မေးချင်လို့ပါဆရာ။အဲ့ငယ်တုန်းကတော့မျက်စိစုံလာပြီဆိုရင်တခုခုပုတ်ကလပုတ်ကလလုံးခက်ခဲဖြစ်တယ်ပေါ့နော်ဆရာ။ဒါဟာဘယ်လိုလက္ခဏာမျိုးလဲဆိုတာလေးဆရာမေးချင်ပါတယ်ရှင်။ဆရာအထူးသဖြင့်ကျွန်တော်တို့ဒီမျက်စိပေါ့လေမျက်ခုံတော့မှရှိတယ်ကျွန်တော်တို့ဒီအငွေးမြင်ပြောရင်ဒီအစီထွက်တဲ့ကလန်းတွေပေါ့။တော်ပြီးတော့ပိတ်ပြီးတော့ဗတိယပူကြောင့်ဖြစ်တယ်လို့ပြောလို့ရအောင်နော်။အဲ့ကြောင့်ကျွန်တော်ဘာပဲမျက်စိဒီအဖုလေးလို့ဖြစ်နေအောင်နော်။ခါကြလေဒီအထွန်းထဲမှာဖြစ်တယ်ခါကြအပြင်မှာလည်းဖြစ်တယ်။အဖြစ်တဲ့ခါကြတော့သူကဘာဖြစ်လဲဆိုတော့နားတယ်ပေါ့။အဖုလေးဖြစ်တယ်။တချို့ရောင်ကိုင်းနေတယ်။ဆရာအဲ့ဒီမှာတခါကြရင်လည်းပြည်ရှိတယ်တခါကြရင်တငံရီလိုပဲရှိတယ်နော်။ဆရာအဲ့ဒါလေးအဓိကတော့နားတာပေါ့။ဟုတ်ကဲ့ဆရာ။ဆိုတော့တော်တော်ဒီဗတိယပူကြောင့်ဖြစ်တယ်။ပြီးတော့တကယ်လို့တစ်ဖက်ဖြစ်တယ်ဆိုလည်းဥပမာဒီတစ်ဖက်ကိုသွားကင်နေတယ်ပေါ့။ဟုတ်။ပြီးတော့နောက်တစ်ဖက်ကင်နေဆိုလို့ရှိရင်လည်းကူထက်တယ်။နောက်သူ့ရဲ့သုံးဆောင်ပစ္စည်းတွေကိုဟိုမျှဝေသုံးတဲ့လူကလည်းအဲ့လိုကူထက်တယ်ပြောတယ်အဲ့လေရောင်းကြည့်တာအစီအစဉ်ပါဟုတ်ကဲ့ပါအဲ့တခါကျကျွန်တော်တို့ဟိုနောက်ကြငါ့ကိုမကြည့်နိုင်ဘူးမျက်စိအော်ဒါဆက်အဲ့လိုပြောရတော့တကယ်တကယ်အဲ့ဒီကောင်ကလေးတော့ဆိုတော့လုံးဝမကြည့်ရဘူးဆရာအမှန်တော့ပေါ့ပေါ့ထိတွေ့ပြီးတော့ကူသွားတယ်ပေါ့ဟုတ်ကဲ့ပါဒါကြောင့်အရှင်လည်းအမှဒီထဲမှာခုလူခုလူဖြစ်ပြီးတော့နားတာပေါ့နော်တချို့ကတိတိလေးပေါ့တချို့ကအကြီးဖြစ်နေပေါ့လေဆရာတချို့ကလည်းအရန်နာပြီးတော့ငငယ်လေးကြိုက်ခဲတာလည်းရှိတတ်တာပေါ့နော်တောင်းတောတော့မတူပေါ့တချို့ကတေးတဲ့ခါကျငငယ်လေးတော့သူတခါကျတဲ့သူကတော့သူပြန်ပြောက်သွားတယ်လေဘာမှကုသမှုမခံဘူးလေအချို့ကျတော့လေကုသမှုခံမှရတယ်ဟိုအနေနဲ့ကြိုက်ခဲပြောက်စီတောက်တာတော့လို့အဲ့ရင်ကျွန်တော်တို့ဒီပိုးသက်စီထဲတော့ရတာပေါ့ရှိတာပေါ့နော်အဲ့လိုဖြစ်လာပြီဆိုတော့ကျွန်တော်ကဥမာဒီရေမျိုးဘက်လေးပေါ့နော်ပိတ်မပူရဲဟာပေါ့ဘာပဲမျိုးလုံးထိမှလဲဆိုတော့ဒါလေးသူကတ်ခိုင်းတာပါဟုတ်ကဲ့သူတပြည့်တော့သူကဒီအရွယ်ကတော့ကျွန်တော်တို့ဟိုဖြစ်ပါတယ်ပဲရောဆိုဒါပေမဲ့ဒီကလေးတွေမှာတော့ဖြစ်တဲ့ခါကျတော့ကိုခံစားလူကြီးတွေတော့တခါကျသူ့ရဲ့ဒီကိုခံစားစနစ်ကြောင့်ဟိုချက်ချင်းပြန်ကောင်းလာရည်လေရှိတယ်ပေါ့နော်ဆိုတော့ကလေးတွေမှာဖြစ်ရင်တော့ပုံပြီးတည်တာပေါ့တော့ငိုလဲငိုနာလဲနာတာဆိုတော့ဟုတ်ကဲ့အထူးသဖြင့်တော့သူကဟိုအဲ့လိုမျိုးပေါ့တောင်တောင်ကူးတဲ့တဲ့ကြောင့်မလို့အဓိကတော့လက်တန်ရှင်းရင်လိုတယ်နောက်တခွေတန်ရှင်းရင်နောက်ကိုယ့်ရဲ့သုံးဆောင်ပစ္စည်းတွေကိုဒီမျှဝေသုံးစွဲတာကိုမလုပ်တဲ့အလေးကျင့်တွေတော့ဖို့တော့လိုပါပေါ့နော်အထူးသဖြင့်တော့ဒီမျက်စိဆွမ်းတာပါဝင်အခြားသောကိုယ်ဆက်ယောဂတွေမခံရတယ်ဆိုလို့ရှိရင်ကလေးတွေကိုအိမ်မှာသင်ပေးတာပေါ့ကဒီလက်ကိုဆက်ပြတဲ့တခြားစင်ကြယ်အောင်ဆေးပါအပြုရှင်တခွေတန်ရှင်းကယူဆိုင်ပါပတ်ဝန်းကျင်တန်ရှင်းကယူဆိုင်ပါတော့တားတို့တမီးတို့ကိုယ့်ရဲ့အထုံးဆောင်ပစ္စည်းတွေကိုအခြားလူနဲ့မျှဝေသုံးစွဲခြင်းမပြုဘူးဆိုမပြုရဘူးဆိုတဲ့အလေးထားတွေကိုငငယ်တဲ့အလေးချင်းသင်ပြပေးပါဟုတ်ကဲ့ပါရှင်ဆရာအခုလိုမျိုးတခြားလေးပြပြပေးရတဲ့ဆရာကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါအဲ့ဒီနေ့မှာတော့မျက်စိခဏခဏစွန့်တတ်တဲ့တွေအတွက်ဘာလို့မျက်စိစွန့်တာဖြစ်လဲဖြစ်လာလို့ရှိရင်ဘယ်လိုမျိုးအသေးချာလေးကုသမှုပြုလုပ်လို့ရလဲဆိုတော့ဆရာပြပြပေးတော့ပါအဲ့တော့မျက်လုံးကဆိုရင်လောင်းလို့အတွက်တကယ်အရေးကြီးတဲ့ခန္ဓာကိုယ်အစိပ်ပိုင်းနေတဲ့တခုဖြစ်တဲ့တန်ရှင်းမှုလည်းအမတန်မှအရေးကြီးပါတယ်။ဒါကြောင့်မို့လို့ကိုကမျက်လုံးနဲ့ပတ်သက်ပြီးတော့ကိုသွားလာနေထိုင်တဲ့အလိုက်ကာကွယ်မှုပြုလုပ်တာတကူရေလက်သန့်ရှင်းမှုဂိမ်းဆိုင်တာတွေပြုလုပ်ပေးဖို့လိုပါတယ်။ဖြစ်လာလို့ရှင်လည်းပဲမစိမ့်စွာပဲနဲ့တေချာလေးဒီပိုးလေးတေသွားအောင်လို့ပေါ့နော်။အတက်နိုင်ဆုံးဆရာပြောတဲ့နည်းလမ်းလေးလိုက်နာပေးပါရှင့်။ဒီနေ့မှာပရိသတ်တွေကိုတင်ဆက်ပေးခဲ့တာကတော့ကျန်းမာရေးဘူးကြိုက်ဝေးမြပေးနေတဲ့ Health Fix အစီအစဉ်ဖြစ်ပါရှင့်။ဒီနေ့ကြည့်ရှုလိုက်ရတဲ့အစီအစဉ်ကိုပြန်လည်ပြည့်ကြည့်ခြင်းနဲ့ဆိုရင်တော့ Pyong Play Application ရှိပါတယ်။အချိန်မီးပြန်လည်ပြည့်ကြည့်ရှုလို့ရပါရှင့်။ဒါပြင်ကိုထပ်မံပြီးတော့အကြံဉာဏ်လေးပေးလို့ရတယ်ဆိုရင်တော့ Health Fix ရဲ့ official Facebook page လေးရှိပါတယ်ဒီ page တွေဝင်ရောက်ပြီးတော့အကြံဉာဏ်လေးပေးပေးပါအောင်ရှင်ဒီနေ့မှာကြည့်ရှုအားပေးတဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲကျန်းမာရေးကိုစိုက်ပါရှင်နောက်နေ့ညနေပြန်တွေ့ရအောင်နော်